အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါအခု Bayer Leverkusen ပေါ့လေ Bayer Leverkusen ရဲ့ဒါဒီ run ပေါ့လေဒါသူတို့ရဲ့ run ကတော့အခုနောက်ဆုံးမှအဆုံးသတ်သွားပြီဒါ Bayer Leverkusen က Bundesliga မှာ35ပွဲဆက်ရှုံးပွဲမရှိကစားထားတယ်35ပွဲထက်ရှုံးပွဲမရှိကစားပြီးတော့ပြိုင်ပွဲစုံမှာ44ပွဲတိတိကစားခဲ့ပြီးတော့မှအခုနောက်ဆုံးမှတော့ဒါ RB Leipzig ကိုသူတို့အိမ်ခွဲမှာရှုံးသွားတယ်။ Leverkusen နဲ့အလွန်ဆိုကတော့ PK ရာသီမှာတရာသီလုံးရှုံးပွဲမရှိကစားတယ်။ပြိုင်ပွဲဆုံးပြည်တွင်း Domestic ပြိုင်ပွဲမှာလည်းရှုံးပွဲမရှိကစားခဲ့ပြီးတော့ Atlanta ကို Europa League Final တပွဲတည်းပဲသူတို့ရှုံးတာ။ဒါပေမဲ့အခုအဲ့ဒါတွေအားလုံးက Leipzig နဲ့ပွဲမှာရက်သွားတယ်။တကယ်တော့ဒီပွဲလည်းတော်တော်လေးကံဆိုတာသူတို့ကနှစ်ကိုးသွင်းတာဗျာ Jeremy Frimpong နဲ့ဒါတစ်ဖက်ကဒီဘယ်လိုပြောမလဲအစိုးရတဲ့ Bayer Leverkusen နှစ်ကိုးသွင်းပြီးတော့သူတို့ဥဆောင်နေပွဲကိုလည်းဥဆောင်ပြီးတော့ဒါဖြစ်တယ်ဒါတကယ်ကို Leipzig ကို Leipzig ကတကယ်တော့မာကျိုးတဲ့အသင်းပြသူတို့အသင်းကတကယ်ကိုကောင်းတဲ့အသင်းပဲ Jeremy Frimpong နဲ့ Gilmaldo ကတယောက်တကိုးစီသွင်းတယ်ပထမပိုင်းမှာ 2-0 ဖြစ်နေတဲ့အချိန်မှာပထမပိုင်းနေ့မှာ Campbell ဆိုတဲ့တကိုးကတယောက်ပြန်ချီပြီးတော့မှပွဲပြီးသွားပြီအာ 2-1 နဲ့ပြီးသွားတယ်အဲ့မှာဒုတိယပိုင်းတစ်ပိုင်းလုံးမှာနောက်ဆုံးမှာဒီ Openda ကဒါ50ခုမှာတကူ80မှာတကူသွင်းပြီးတော့3ခု2ခုနဲ့ Leipzig ကိုနိုင်ပွဲရသွားတယ်အဲ့ဒါက Leverkusen တို့ကပြိုင်ပွဲဆုံး44ပွဲမှာဒါပထမဆုံးချိန်ဒါရှုံးပွဲပေါ့လေ Domestic ပြိုင်ပွဲမှာရှုံးပွဲတစ်ပွဲတွေ့သွားတယ် Bundesliga မှာဆိုရင်တော့ဒါရှုံးပွဲမရှိဆန်ချိန်ဒါ Bundesliga 35ပွဲဆက်တိုက်ရှုံးပွဲမရှိဆန်ကျင်ပြတ်ပြီးတော့ဒါသူတို့နောက်ဆုံးရှုံးခဲ့တာက2023ခုနှစ်မေလမှာနောက်ဆုံးရှုံးခဲ့တာဆိုတော့ Leverkusen တွက်တော့ဒါဘယ်လိုပြောမလဲဆိုတော့ဒါနောက်ထပ် record breaking မှတ်တမ်းမရတော့ဘူးလေမနေ့က Bundesliga ရဲ့တရာသီလုံးရှုံးပွဲမရှိရတယ်ဒါပေမဲ့အခုလက်ရှိမှာဒီဒုတိယရာသီမှာဒုတိယပွဲမှာရှုံးပွဲတွေ့သွားတော့နည်းနည်းတော့စိတ်ပြတ်သွားမှာပေါ့လေချဲ Leverkusen မညံ့ဘူးဗျဒါပေမဲ့တခုတော့ရှိရပါဘူးလေပြီးခဲ့တဲ့နှစ်က Leverkusen ရဲ့ကဘယ်လိုလဲဆိုတော့သူတို့ရှုံးလို့ဖြစ်ပြီးတော့မှနောက်ကြကိုတွေနဲ့သူတို့ကဲတင်သွားတာတွေများတယ်ဒါပေမဲ့ဒီရာသီမှာ Leverkusen ကမနေ့ကလို့ဖုန်ကိုပြန်မလိုက်နိုင်သေးဘူးကျွန်တော်တို့ Stuttgart နဲ့ကျွန်တော်ဟိုပွဲတော်လည်းကြည့်လိုက် Stuttgart နဲ့ German Super Cup တော်လည်းသူတို့ရှုံးလို့နေပါဖြစ်ပြီးတော့နောက်ကြကိုချိပါကိုတွင်းလို့တည်ကြတယ်ပန်ဒီဆုံးဖြတ်ရောက်သွားတယ်အနိုင်ရသွားတယ်ဆိုတော့သူတို့အသင်းဖော်အရင်မကောင်းသေးဘူးဒါအခုဆိုရင်တော့အလွန်ဆိုရဲ့အသင်းကရှုံးပွဲတွေ့တာအသင်းတစ်သင်းကတော့ရှုံးပွဲတော့တွေ့အောင်ပါပဲတစ်ချိန်မို့တစ်ချိန်မှာဒါလက်ရှိနေထားရအခုလက်ရှိမှာတော့ဒါ Leverkusen ရဲ့ပထမဆုံးရှုံးပွဲနည်းနည်းတော့လေဟိုဟာဖြစ်ပါလေဒီဂျာနီအတွက်တရာသီလုံး44ပွဲဆက်ဒါရှုံးပွဲမရှိပြိုင်ပွဲမှာကစားထားတဲ့ပြည်တွင်းပြိုင်ပွဲ44ပွဲရှုံးပွဲမရှိဆက်ထားတယ်ဘူဒီစီကမှာ30ငါဘွေတီရှုံးဘွေမရှိကစားပြီးတော့မှ live set ရက်တက်တာခံလိုက်ရတာဗောလေ Leverkusen ကတော့အခုဆိုပထမတော့ကျွန်တော်ထင်တာတော့ Bayern Munich ရဲ့စံချိန်ဘာညာနဲ့အားလုံးရဲ့စံချိန်ကိုတင်နိုင်မယ်ထင်တယ်ဒါပေမဲ့ Leverkusen ရဲ့သူ့ရဲ့စံချိန်ကတော့ live set ကသူ့ရဲ့အိမ်ခွင့်မှာပဲရက်တန့်လိုက်တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်